မင်္ဂလာပါတတမမီတို့ရေပုံမြင်နန်းတော် YouTube Channel ကနေကြိုဆိုပါရစေအားလုံးပဲညီကောင်းကျမ်းမှကြရဲ့လားဒီနေ့မှာတော့ဦးကတတမမီတို့ကိုမိဘစကားနားမထောင်တဲ့မွေကလေးအကြောင်းပြောပြမယ်နော်ကဲပုံမြင်လေးကိုဆက်လိုက်ကြအောင်ဟိုးတခါတော့ငါတဲ့မွေသားမိနှစ်ကောင်ရှိတယ်တဲ့သူတို့တွေဟာတဲ့တွင်းကလေးထဲမှာပဲကြာကြီးနေကြတယ်တဲ့မွေအမေကြီးဟာတဲ့သူသားလေးအတွက်အစာရှာမထွက်ခင်မှာသူသားလေးကိုသားလေးအမေအစာရှာထွက်လာအောင်မယ်နော်အပြင်ကိုမထွက်နဲ့တွေးတဲ့အရာမှန်သမျှကိုလည်းပောက်ကရမစားနဲ့ဆိုပြီးတော့တေးသေးချာလေးမှားပြီးတော့သူသားလေးကိုထားခဲ့တယ်တွင်းထဲမှာထားခဲ့တယ်မေကြီးကတော့အစာရှာထွက်သွားတာပေါ့ကွယ်မွေလေးကလည်းတွင်းထဲမှာတကောင်နဲ့နေရတာပြင်းတဲ့အတွက်သူကအပြင်ကိုခဏလောက်ထွက်ကြည့်နေတာပေါ့သူစိတ်ထဲမှာလည်းခဏလေးထွက်တာပါအန်ဒီရယ်မှမရှိတော့ပါဘူးဆိုပြီးတော့ထင်နေတာပေါ့ကွယ်အဲဒါကြောင့်မလို့သူ့အမေစကားနားမထောင်မဲနဲ့တွင်းရဲ့အပြင်ကိုထွက်လိုက်တာပေါ့အဲ့လိုထွက်လိုက်တဲ့အချိန်မှာပဲခီးသွားတဲ့အဖိုးတယောက်ကမွေလေးကိုမြင်ချင်းပဲတွေ့ပြီးတော့ဖမ်းပြီးတော့သူ့ရဲ့အိတ်ထဲကိုထည့်ပြီးတော့အိမ်ကိုယူသွားတယ်အိမ်ရောက်တော့သူ့ကိုမွေကလေးကိုပေါ့နော်အဖိုးကြီးကချင်းတောင်တစ်ခုထဲမှာထည့်လိုက်တယ်အဲ့ချိန်မှာမွေလေးကသူ့မေရဲ့စကားကိုနားမထောင်မိလို့ငါ့ကိုလူတယောက်ကဒီလိုဖမ်းပြီးတော့ချင်းနဲ့ထည့်ခံထားရတာဆိုပြီးတော့သူကနောင်တအကြီးကျယ်ရနေတာပေါ့အဲ့ဒီချိန်မှာသူနောင်တရငါအမေစကားကိုနားထောင်ရင်ငါဒီလိုဖြစ်မှာမဟုတ်ဘူးတွင်းထဲမှာပဲနေခဲ့ရမှာဆိုပြီးတော့သူကတွေးနေပေါ့ကွယ်အဲ့ဒီချိန်မှာအဖိုးကြီးကမွေကလေးကိုစားလောင်နေပြီသူစားဖို့အတွက်ဆိုပြီးတော့ကျွတ်အရှင်တကောင်ကိုကျွတ်ကလေးတကောင်ကိုပြစ်ချပေးတာပေါ့ကွယ်အဲ့ဒီချိန်မှာမွေကလေးကသူ့အမေမှားထားတဲ့စကားကိုနားထောင်ပြီးတော့အရင်ကသူ့အမေကတွင်းထဲကိုမထွက်နဲ့တွေးခဲ့ရပောက်ခဲ့ရအစားစားကိုမစားနဲ့ဆိုမှာခဲ့တာအခုတွင်းထဲကနေထွက်လို့ဖိုးကြီးရဲ့ဖမ်းတာလည်းခံလိုက်ရပြီကဲဒီတစ်ခါတော့အမေရဲ့စကားကိုနားထောင်လိုက်အောင်မယ်ဆိုပြီးတော့တွေးခဲ့ရပောက်ခဲ့ရမစားနဲ့ဆိုတဲ့မှားတဲ့စကားလေးကိုပြန်တတိယသွားပေါ့ခွဲအဲကြောင့်မလို့အဖိုးကြီးကျွေးတဲ့ကြွက်ကလေးကိုမစားဘဲနဲ့သူ့ကိုလှုပ်ပေးထားလိုက်တာပေါ့ကြွက်ကလေးကလည်းဟိုပြေးဒီပြေးနဲ့ငွေလေးကိုလည်းကြောက်တယ်သူကလည်းကြောက်အားလန့်အားနဲ့ချင်းအောင်နဲ့မှာဟိုပြေးဒီပြေးနဲ့ဟိုတိုးဒီတိုးနဲ့သူကပေါက်ကလေးဖြစ်အောင်လုပ်ပြီးတော့ချင်းအောင်ကိုသူကကိုက်ဖြတ်လိုက်တယ်အိမ်မှာပဲမွေလေးနဲ့ပေါ့နော်ဒီကြွက်ကလေးတို့ဟာနှစ်ကောင်လုံးအဲ့အပေါက်လေးကနေလွတ်သွားတယ်လွတ်ပြီးတော့ပေါ့နော်အဲ့ချင်းထဲကနေထွက်သွားကြတယ်အချိန်မှာမွေလေးကမမေရဲ့စကားကိုနားထောင်မိတဲ့အတွက်အခုတော့အသက်ပေးကနေလွတ်မြောက်သွားပြီနောက်ဆိုရင်တော့အမေရဲ့စကားကိုနားထောင်ရမယ်အမေပြောသမျှကိုနားထောင်ရမယ်ဆိုပြီးတော့တွေးနေတာပေါ့ကွယ်ကဲပုံမြင်လေးကတော့ဒီလောက်ပါပဲတတမီတော့ရေဒီပုံမြင်ထဲမှာဆိုရင်တော့အမေကြီးကမွေကလေးကိုမှားလိုက်တာကငါသားရေအမေအစာချက်ထွက်လိုက်အောင်မယ်ဘယ်မှမထွက်နဲ့တွေးတဲ့အစားအစာတွေလည်းပောက်ကဲချောက်မစားနဲ့ဆိုပြီးတေချာမှားတယ်ဒါပေမဲ့မွေလေးကအမေစကားကိုနားမထောင်မဲနဲ့တွင်းထဲကနေထွက်လိုက်တော့ဖမ်းခံလိုက်ရတယ်သူအဲ့ချိန်မှာသူကနောင်တရပြီးတော့သူ့မေစကားကိုနောက်ဆိုရင်ငါတသက်လုံးလိုက်နာပါမယ်ဆိုပြီးတော့တွေးတယ်အဲ့ချိန်မှာအဖိုးကြီးကမွေကလေးကိုကျွေးတဲ့ကြွက်ကလေးကိုမစားဘဲနဲ့ဒီတိုင်းသူ့မေစကားကိုနားထောင်လိုက်တဲ့အခါမှာကြွက်ကလေးရောအဲ့မွေကလေးရောအသက်ပေးကနေလွတ်မြောက်သွားတာပေါ့ကွယ်အဲကြောင့်တမီတော့လည်းနောက်ဆိုလို့ရှိရင်ကိုယ့်ရဲ့မေမေတို့ကိုယ့်ရဲ့ဖေဖေတို့ကိုမိဘတွေကဆွဆုံးမတဲ့စကားတွေပြောစကားလေးတွေကိုအမြဲတမ်းမြူဝဲမကြနားထောင်ရမယ်နော်ကဲတမီတို့ဒီပုံမြင်လေးရနေပညာတွေသင်ခန်းစာတွေယူနိုင်ပါစေလို့ဆုတောင်းပါတယ်ကဲဒီနေ့တော့ဒီလောက်ပါပဲတမီတို့ရေနောက်ထပ်ပုံမြင်လေးတွေမှာပြန်ဆောင်ကြမယ်နော်ကဲအားလုံးပဲတတ်တာပါ